ဒီနေ့မှာပြည်သက်စီအလုံးမင်္ဂလာပါရှင်အခုရှင်ဖုံးထွက်ရှိမဲ့တခြင်းအသက်လေးနှစ်ပုဒ်နဲ့မိတ်ဆက်ပေးခြင်းပါတယ်တပုတ်ကတော့ အဲ့ဒီမျိုးစစ်ဆိုလိုပတ်လေးမှာသူအိန္ဒိယမှုလေးနည်းနည်းထည့်ထားတယ်ပကရှင်လေးနဲ့ပုံဖော်ပေးထားပါတယ်ရှင်တခြင်းအကြောင်းအရာလေးရောအခြေအကြောင်းအရာလေးပါပဲရှင်တို့ချစ်သူနှစ်ယောက်ကဘာအပြင်ဘက်တိထွက်ပြီးတော့ကဲကြမယ်ချစ်ကြမယ်ဆိုပုံစံမျိုးလေးထားဖြစ်ပါတယ်ရှင်ဒီဇိုင်းတယောက်ထဲမပေါ်တော့တဲ့သူဆက်တခြင်းလေးကိုမြန်မာလေးပို့မရရေးပေးထားတာဖြစ်ပါတယ်သူကတကယ်ကိုရှင်မောင်း
Cuma lagi yang cai bayar itu cili u. Jadi amniu sali orang pop lepa we, aje itu cili bo no. Tiwa ya orang the Toron sura panen di thara cai bayar sih. Harmonia Everglades ba. Jadi jangan lagi orang oh cuci dua thar dua lo. Kuce mara jadi dia cai mampu rau bo no. Oh meluan no sura jang lepo. Alumniu jang lepi thara cai bayar. Tiada entah lirio, tiada entah aplikasi mah, wayu apa ina silo ya bawa sih. Tiada entah mah, tiada entah mah.